ရေထဲမှာတလက်စာအတွက်မျောနေကြရတယ်ပြောရတယ် ကျမသမီးရနေဆိုင်လိုက်လိုက်တယ် မိုးရေရေထဲဝမ်းမီပူတွေနဲ့စာလုံးလို့လည်းမပြောနိုင်မဆိုနိုင်အကူကြီးမတောင်းနိုင်နဲ့ရှာစားဖို့တော့ခက်ခဲလို့ကြရတယ်ပြောရတယ်ကျွေးပေးရတဲ့တလက်စာထမင်းတစ်စရာအစာဖို့တန်တော့ပါလေအခုလိုအဝေးနေရာစားမယ်တောင်းမယ်ဒုက္ခဆင်းရဲအတိဖြစ်နေတဲ့ဘဝလေးတွေအတွက်ပါဝင်ကူညီလွန်လန်းပေးကြတယ်အလို့ရှင်တူတယောက်ချင်းစီအားလုံးတို့တွေလည်းဆက်ရောကိုပါကျမချမ်းသာစွာနဲ့လူရင်းနေပြေဆောင်ကြပါစေအနာမျိုး96ပါရန်မျိုး5ပါးတွေဘေးတွေမှာကင်းဝေးကြပါစေလောကအကျဉ်းစီစပွားရေးတွေစားတဲ့ဘို့တိုးတဲ့အောင်မြင်ကြပြီးလိုအပ်နေတဲ့နေရာလေးတွေကိုအခက်အခဲမရှိစိတ်ရှိနိုင်လုပ်နိုင်ကြပါ